နာစီပြန်တက်လာအမေကလင်းထိုင်တနေကုန်မုံမုံလေးနဲ့လာနေခြင်းနဲ့ဟုတ်တနခါနဲ့ဆေးဘက်ဝင်ပန်းအစီအနစ်များပါဝင်လို့အစီပြန်ဆွန်းကျွန်းဝေးပြီးမုံမုံညံ့ညံ့လေးလာနေစီမယ်မာဆူရီတနခါပေါ်ဒရီမက်မာရှင်မာဆူရီfashion အင်ဂျီကတော့တညာတည်းနဲ့အပြီးချုပ်ထားတဲ့အင်ဂျီလေးပါမတင်ခံရနေပြီးတော့ဟိုကူညီပေးထားပါဗျ။အဲအင်ဂျီဒီဇိုင်းရောချုပ်တာတွေရောပိတ်စအကုန်ပေါ့နော်မတင်ခံရနေပြီးတော့တညာတည်းအပြီးသူကနေပြီးတော့ဟိုပုံဖော်ပေးထားပါဗျ။အင်ဂျီအခက်ခဲလေးတစ်ခုဖြစ်သွားလို့ပါဟုတ်။ makeup ကတော့ညီမောင်စမ်းချောင်းပါ။နောက်လက်ဝတ်ရတနာတွေကတော့29စင်ရတနာဆိုင်ရနေပြီးတော့ဆင်မေးထားပါဗျ။လက်သေးလေးတွေရှိသေးတယ်လက်သေးလေးတွေကတော့နေဖယ်ရီကနေပြီးတော့သူလုတ်ပေးထားပါတယ်ဟုတ်ရင်ခုန်တန်းကတတ်တောင်ရှူတာမဝတော့ဘူးဒါပေမဲ့အိန္ဒိယရဲ့ကလေးတော့ရင်ခုန်နိုင်အောင်ပေါ့နော်စိတ်ထိန်းထားပါတယ်ဟိုမင်းသမားကြအတွက်ဘလို့ရင်ခုန်မှုတွေရှိလဲကိုယ်တိုင်အတွက်ပြင်ဖို့ဒီဇာတ်ကားတစ်ခုလုံးအတွက်အမရောအမောင်တမန်ကြဆက်ကကိုမခွန်းစင်ကတရုတ်ဆောင်ပိုင်းရော producer ပိုင်းမှာပါ position နှစ်ခုရည်တည်လိုက်ရတဲ့အတွက်ကိုတာဝန်ကြီးအရန်ကြီးခဲ့တယ်ပြီးတော့ကိုယ့်ရဲ့စူးစမ်းအထောက်မှုတွေနဲ့ပဲကိုကဒီရုပ်လုံးကြောက်အောင်လို့မခွန်းစင်ဒီရိုက်ကူးမှုပိုင်းပြီးတဲ့နောက်ပိုင်းပေါ့နော်ကိုဒီရုပ်လုံးကြောက်တဲ့ဇာတ်ကားကောင်းတကားဖြစ်အောင်လို့အစွမ်းကုန်ပြီးကိုစူးစမ်းခဲ့ရတာတော်တော်အခက်အခဲပေါင်းမြောင်များစွာလဲကြော်ဖြတ်ခဲ့ရတယ်အဲ့ဒီအတွက်ကိုအခုချိန်မှာလည်းဒီအကဲဖြတ်ပေးတဲ့ဒိုင်းတွေကပရိသတ်တွေကအားလုံးက quality အစစ်မှီတဲ့ဇာတ်ကားလေးတကားဖြစ်အတိအမှတ်ပြုရတဲ့အတွက်မခွန်စင်ရဲ့ပင်မအကျိုးတော်တော်နှက်ပါတယ်။ကြည်လဲချိန်နှက်ပါတယ်ဝမ်းလဲသာတယ်ပီတိလဲဖြစ်ပါတယ်။နောက်ထပ်ပြီးတော့လည်းဇာတ်ကားကောင်းနေပြီပေါ့နော်။ထပ်ပြီးရိုက်ကူးထုတ်လုပ်နိုင်အောင်ဆက်ပြီးတော့ကြိုးစားသွားမှာပါဟုတ်။အရင်နှစ်တွေကတော့မပေးခဲ့တဲ့စုတွေလည်းရှိတယ်ပေါ့။ဒီနှစ်ကျတော့စုတွေကအခု12စုလို့ဒီနေ့ကြားလိုက်တယ်ပေါ့ဟုတ်မဟုတ်တော့မသိသေးဘူးပေါ့နော်12စုကတော့တည်ချပါတယ်အဲ့ဒီအတွက်ကိုစုတွေကိုလည်းအပြည့်အဝပေးမယ်လို့ကြားပါတယ်အဲ့ဒီအတွက်ဘာပဲဖြစ်ဖြစ်တော့စုရမဲ့သူတွေအတွက်ပြောရတာပေါ့နော်ဟိုအပြည့်အဝရတယ်ဆိုတော့လေအဲ့တော့မခွန်းစင်းတော့ကတော့ရရမရရပါကိုရတဲ့ညီကောင်မောင်တို့တွေအားလုံးအတွက်ကိုပျော်ပေးမယ်အဲ့တော့အမတို့ရဲ့မောင်မင်းတပန်းကျဆက်ကားလေးတွေကလည်းတစုစုလောက်ထိတ်လိုက်မယ်ဆိုရင်လည်းအတိုင်းမသိအတိုင်းထက်အလွန်ဝမ်းသာပီတိဖြစ်ရတာပေါ့နော်ဟုတ်ကဲ့ပါခွန်စင်ရဲ့ပရိသတ်တွေအားလုံးကလည်းခွန်စင်နဲ့ထပ်တူရင်ခုန်ပေးနေကြတယ်ဆိုတာသိရပါတယ်အဲ့အတွက်ကိုကျေးဇူးတင်ပါတယ်အဲ့တော့စုမရဘူးဆိုရင်လည်းရင်ခုန်တန်တွေမရက်သွားပါနဲ့လို့အဲ့စုရရမရရအားပေးပါဟိုဘယ်သူပဲရရဟိုဝမ်းတာပြီးတော့လက်ခုပ်တီးပေးပါဘာပဲဖြစ်ဖြစ်ခွန်စင်ကိုလည်းချစ်တယ်လို့အားလုံးကိုလည်းချစ်ပါခွန်စင်လည်းဟိုရသည်ဖြစ်စေမရသည်ဖြစ်စေပေါ့နော်ကံတရားလိုပဲမှတ်ထားပါတယ်ဒါခွန်စင်ရဲ့တီးတန့် fans တွေအတွက်ပြောပြတာပါဟုတ်ဒီနေ့ကဝဆောင်ကဟိုဒီဇိုင်နာမျက်စုပိုးတွေကမျက်ပန်းပွင့်မှာနောက်ပြီးတော့မိတ်ကပ်ကညီညီမောင်စမ်းညောင်းလဝိရတနာတူနိုင်မှာဟုတ်အမကဟိုနိပြတန်းလန်းဆိုနှစ်22နှစ်ရှိပြီ22နှစ်ဆိုတော့အဲတက်လာတာတော်တော်ပွဲရတော့များနေပြီအမတို့ကနေရာဆုံးမှာဟိုဘယ်လိုပြောမလဲအဲနေပြီးတော့မလည်းသွားတက်ဖူးတယ်ရန်ကုန်မှာဆိုလည်းနေရာရွှေမျိုးစုံပေါ့နော်အဲ့လိုကျင်းပတဲ့အတန်းကိုတက်ခဲ့ရတဲ့ခါကျတော့မတူဘူးပေါ့အဲတနေရာတနေရာဘာလို့လဲဆိုတော့နေပြည်တော်ကျတော့လေနေပြည်တော်ကကျတော့လေမတို့အကုန်ခီးတွေသွားပြီးတော့တက်ရတဲ့ခါကျတော့အပျော်ခီးတစ်ခုထွက်ရတယ်လို့ပဲဒီမှာကျတော့လေအဲ့လိုတနေရာတနေရာပြောင်းပြီးတက်ခါကျတော့ဟိုပွဲရဲ့ဟိုပေါ့နော်ပြင်ဆင်လာတဲ့အနေထားလေးကကျတော့အဲတမျိုးရင်ခေါ်ရတာပေါ့နော်ပြီးတော့အခုခေတ်ကျတော့ရက်ကားပတ်နေဆိုတော့လေအဲရှောင်းလန်းရှေယူရှောက်ရတယ်ဆိုတော့အဲတမျိုးပေါ့ပရိသတ်တွေလည်းအကြိုက်ကြီးရတယ်ပြီးတော့လက်ဝတ်ကိုဝတ်ထားတဲ့ဝတ်စားတွေအကုန်လုံးပေါ့နော်အဲကိုသူတို့ကြိုက်တဲ့အိုင်တမ်မင်းသားမင်းသမီးတွေအကုန်လုံးကိုအဲ့လိုသိချမြင်ရတယ်ပေါ့နော်အဲ့လိုမျိုးဆိုတဲ့အတွက်ဒါလည်းတမျိုးကောင်းတာပေါ့နော်ဟုတ်အဲအကုန်လုံးတော့ပေါ့တော်တဲ့သူတကယ်တော်တဲ့သူတကယ်ထိုက်တန်တဲ့သူပေါ့နော်ပြီးတော့ပရိသတ်လည်းတကယ်ကိုရသင့်တယ်လို့ထင်တဲ့သူရသင့်ခြင်းနဲ့အဲအမကတော့အဲရသင့်ခြင်းတာတော့အကုန်လုံးပေါ့နော်သူကသူတော်တဲ့သူတကယ်ရသင့်ခြင်းအခုကြားနေတာကတော့နေတိုးကြတယ်ဖွဖွေးနောက်တထူးဆန်အင်းမြတ်သူပေါ့နော်အဲ့လိုမျိုးကြားတယ်ဟုတ်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ကိုယ်ညီကောင်မတွေရတာကိုမအပေကိုအသိမှာပဲဟုတ်အမအခုပြန်ရိုက်နေပြီအမအခုရုပ်ရှင်ကားရိုက်နေတယ်ပြီးတော့အမဇလန်တွဲ sky နဲ့ဇလန်တွဲရိုက်ထားတယ်အဲရုပ်ရှင်ကားရတော့ဒီလကောင်မပြီးမှာပေါ့နော်အခုရိုက်နေတယ်ဟုတ်ဟုတ်ကဲ့ပါအမကိုချစ်တယ်အခုထိအားပေးကြတယ်ပြည့်သက်တယ်ပြီးတော့အမသမီးလေးကိုအမထပ်ပို့ပြီးချစ်ပေးကြတော့အမကျေးဇူးရင်တင်ပါတယ်လို့ဟုတ်